မင်္ဂလာပါခင်ဗျာကဲစိတ်ချမ်းသာကြီးကိုကြီးကျမ်းပါခြင်းပြည့်စုံကြပါစေကဲကျွန်တော်စီစဉ်မှာမိသားစုပြိုင်ပွဲဆိုတဲ့အတိုင်းပဲမိသားစုဝင်နေရောတငယ်ချင်းတွေရောလှုပ်ပေါ်ကင်ဘတ်တွေရောဟာလာရောက်ပြီးတော့ရှင်ပြိုင်နေ၄ယောက်တစ်ဖွဲ့လာရောက်ရှင်ပြိုင်နေ single point double point triple point ရမယ်အများဆုံးကချန်ပီယံဖြစ်မလဲမှန်လားမှားလားဆုံးဖြတ်တာတော့မဟုတ်ဘူး top answer ကကွန်ပျူတာထဲမှာတင်ထားတယ်အဲ့ဒီကွန်ပျူတာထဲမှာတင်ထား top answer ကအရောက်တရာကိုမေးထားတာပါဘယ်သူတွေလဲဆိုတာမသိရဘဲနဲ့မှန်ရင်လည်းမှန်သွားရင်အမှတ်တရမှာပါနော်ကဲအဲ့တော့ဒီနေ့ချန်ပီယံကိုစိန်ခေါ်တဲ့ဖွဲ့ဘယ်သူလဲဆိုတာကြည့်လိုက်အောင်Let's see champion. Ready? 1, 2, 3. Aha. Mingla. Oh, we get. So, how many people are there? 6,900. What do you mean? Most of them. Oh, we get. This way, I don't know. I'm going to say that. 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 1, 2, 3. Real. စစ်စစ်ကြီးတွေရောတူပါစစ်စစ်ဟုတ်ပြီမင်္ဂလာပါမင်္ဂလာပါဟုတ်ပြီကဲပြိတ္တကိုလည်းပြန်နှုတ်ဆက်လိုက်ပါအောင်တယောက်ချင်းစီဟုတ်ကဲအားလုံးပဲမင်္ဂလာပါကျွန်တော်တော့ထွန်းအောင်ဆင်ပါအားလုံးပဲမင်္ဂလာပါနှစ်ချင်နေဒီဇော်ပါအားလုံးပဲမင်္ဂလာပါရှင်တိုင်းဖြူပါအားလုံးပဲမင်္ဂလာပါကျွန်တော်ကနော်မျိုးအောင်ပါဟုတ်ပြီဗျာကဲအဲ့တော့ဒီမှာ miss တွေရောဟုတ်လားအဆိုတော်တွေရောဟုတ်လားဟောပြိုင်ဖို့ဝင်နေတဲ့အခါမှာတကယ်ကိုပြိတ္တရဲ့ချစ်ခင်မှုတွေအများကြီးရခဲ့တဲ့သူတွေဆိုတော့လေဘာပဲပြောဟိုဒီနေ့ပွဲလေးမှာအမှတ်တရအနေနဲ့ဟဲ့လား၄ယောက်ပေါင်းပြီးတော့เนาะအနိုင်ရရှိမလားဆိုတော့ဗောနော်ဒီဘက်မှာလည်းမင်းကလေး၂ယောက်ယောက်ျားလေး၂ယောက်ဒီဘက်ကလည်းမင်းကလေး၂ယောက်ယောက်ျားလေး၂ယောက်ဖြစ်တယ်ဟုတ်ပြီနော်ကက်ပတန်ရွေးတော့ဒီဘက်ကဘလို့ရွေးလိုက်တာဘလို့အရေးချင်းနေကိုရွေးလိုက်တာအစွာဆုံးရွေးလိုက်အစွာဆုံးဟုတ်ပြီအဲ့တော့အနုပြန်နေလုံနေတော့လေဘာကြီးအခုလက်ရှိလုံနေဆိုတော့ပရိသတ်ကိုပြောပြပါအောင်အာဟုတ်ကဲ့ကျွန်တော်အခုကျွန်တော် solo album ကိုအဓိက run နေတယ်ပြီးတော့မှကျွန်တော် new page season 2ဗောနော်ဒီចောင်းသား musical set ကလေးရိုက်နေတယ်အဲ့ဒါလည်းမကြခင် Candy Plus မှာ on air တက်မှာပါဟုတ်ကဲ့ဟုတ်ကဲ့အဲနှစ်ချက်လဲအဲဒီ new page ဗောနော် season 2နှစ်ချက်လို့အာဒီစာရိုက်ဖို့အတွက်ပြင်ဆင်နေပြီအာတခြား MDV တွေကိုတော့နှစ်ချက်အခုစပြီးတော့ရိုက်ဖို့ရှိရဲဒီ morning နဲ့မှာ MDV လေးတွေ Facebook ကနေပြီးတော့တင်သွားပြီးလို့ရှိပါတယ်လို့အားပေးပါအောင်ဖိုင်ရတော့အခုဒီတင်းတန်းတစ်ခု train စာရှိတော့အဲ့တင်းတန်းတစ်ခုအတွက်လုပ်နေပါရဲ့ပြီးတော့ဒီ magazine ရိုက်တာလေး commercial ရိုက်တာလေးရှိပါတယ်အဲကျွန်တော်လည်းအခုတော့ဟော photo လေးရိုက်ဖြစ်တယ်ပြီးတချို့ကြော်ညာလေးရိုက်ဖြစ်တယ်ပေါ့နော်အားပေးကြပါအောင်လို့ဟောဟုတ်ပြီဗျာကဲဒီဘက်ကောဟမ်အလွတ်လွတ်တယ်လေဟုတ်တယ်နော်ပတ်စံချာကောင်းတယ်သူတို့က၄ယောက်ကအာဟုတ်ပြီ Okay ကဲဒါဆိုရင်မိသားစုပြိုင်ပွဲလေးမှာကျွန်တော်တို့ရဲ့အရောက်တရာကိုအဲဒီဒီခါတော်တော်ကိုပေါ့နော်ကျေးဇူးတင်ပါတယ်သူတို့ကလည်းမိသားစုပြိုင်ပွဲကမေးနေပြီဆိုတော့သိတဲ့အတွက်ဟိုတည်တည်ရှိရှိအောင်ရိုးရိုးရှင်းရှင်းနဲ့ဖြေပြရဖြစ်တဲ့အတွက်မှန်လွယ်လာတာပါနော်ဒါပေမဲ့လက်သွက်ဖို့လိုတယ်မြန်မြန်ဖြေဖို့လိုတယ်ဟုတ်ပြီနော်ကဲ ready Okay 1 2 3ဟာဟာအာစင်ခေါ်လိုက်ပါ1 2 3 real ဟုတ်ပြီကဲစတွေ့ပါပြီကတိကတ္တမေးခွန်းနေမေးပါမယ်နော်ခဏလေးညာလောင်းဝင်ပြပါ